Top 1 language school ကနေကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့အင်္ဂလိပ်စာကြောင်းလေးတွေကိုဖတ်ပြပြီးသူတို့ရဲ့မြန်မာအဓိပ္ပာယ်လေးတွေနဲ့တွဲပြီးပြောပြပေးသွားမှာဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြိုက်နေတဲ့ရင်လည်း like and share လေးလုပ်ပေးသွားနိုင်ပါတယ်နော်ပထမအဆုံးစာကြောင်းအနေနဲ့စိတ်ရှိပါ have patience have patience have patience သူ့ကိုပြောခွင့်ပေးလိုက် let him speak let him speak let him speak ဘလို့အရသာရှိလဲ how does it taste how does it taste how does it taste ပွင့်ပွင့်လင်းလင်းပြောပါ say openly say openly say openly မင်းဘယ်နှစ်တန်းလဲ what grade are you in What grade are you in? What grade are you in? သူတို့စကားနားမထောင်နဲ့ Don't listen to them. Don't listen to them. Don't listen to them. ဒီလိမ္မော်သီးကချင်လိုက်တာ This orange is sour. This orange is sour. This orange is sour. မင်းအဆင်ပြေလား Are you okay? Are you okay? Are you okay? မင်းနဲ့တွေ့ရတာကောင်းလိုက်တာ Good to see you. Good to see you. Good to see you. မင်းဘာအလုပ်လုပ်လဲ What do you do for work? What do you do for work? What do you do for work? ငါမှဘာမှလုပ်စရာမရှိဘူး I have nothing to do. I have nothing to do. I have nothing to do. ငါနဲ့ဘာမှမဆိုင်ဘူးလို့ပြောချင်တဲ့နေရာမှာလည်းအသုံးပြုလို့ရပါတယ်နောက်တစ်ခုကတော့အားတဲ့အခါငါကိုစာပို့လိုက် Text me when you are free. Text me when you are free. Text me when you are free. မနာလိုရလား Are you jealous? Are you jealous? Are you jealous? သူကကျောင်းသားအသစ်လေ He is a new student. He is a new student. He is a new student. မင်းဘာပြောလိုက်တာလဲ Did you say something? Did you say something? Did you say something? ဒီစကားကိုလည်းမင်းတခုခုပြောလိုက်တာလားလို့ဖော်ပြခြင်းတဲ့အခါမှာလည်းအသုံးပြုလို့ရပါတယ်လူတိုင်းအမှားလုပ်တတ်တယ် Everyone makes mistakes. Everyone makes mistakes. Everyone makes mistakes. ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်နော်အခုလိုအဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဒါရသောနေ့ရက်လေးတစ်ရက်ဖြစ်ပါစေရှင်